a နဲ့ b တို့ဒီအပေါင်းအသင်းမြတ်ဖြစ်လဲ a minus a by minus b equal to အနောက်နောက်ချင်းချင်းလိုချိန်လိုက်ပြီး a by b ဖြစ်သွားမှာပေါ့လက်ထင်သိရှိခဲ့တော့အချက်များအရာ rational gain တစ်ခုဒီ gain ဖြစ်တစ်ခုကိုတုံညာတော့မဟုတ်တုံညာမဟုတ်တော့ gain ဖြစ်တစ်ခုနဲ့စာထားတော့ပုံစံဖြစ်ပေါ်ပြရရတော့ gain တစ်ခုဖြစ်ကြောင်းသိရှိရပါသည်ဟုတ်အဲ့တော့ gain ဖြစ်တစ်ခုကိုတုံညာမဟုတ်တော့ gain ဖြစ်တစ်ခုခုနဲ့စာထားတဲ့ပုံစံကိုဖော်ပြ၍ရရှိလာတယ်။တုံညာနဲ့တရှင်လို့ပြောရရင်တော့ gain ဖြစ်ကိုမြောက်တာစားတာဆိုတုံညာနဲ့မစားနဲ့မမြောက်နဲ့အဲဆိုတော့လောကမူလတန်ကိုပျောက်သွားမယ်။ဘာလို့ gain မမြောက်လဲ။ပြောကြတုံညာမဟုတ်တော့ gain နဲ့စားလိုက်မြောက်လိုက် gain တစ်ခုရောက်ကိုရအဲ့လိုဆိုကြခြင်းဖြစ်ပါတယ်။ထို့ကြောင့် SD rational gain တစ်ခုဖြစ်လျင် SE H ကိုအောက်ပုံစံမျိုးဖြစ်ဖော်ပြလေးရှိပါသည်။ကြည့်နော်။ SE ဝတ္ထု A by B တွင် A နဲ့ B ဒီ gain မမြောက်ဖြစ်ပြီး B က0ဖြစ်ခဲ့မယ်ဆိုလို့ရှိရင်အဲ့ a နဲ့ b ဒီ gain ပြများဖြစ်ပြီးတော့ b က0နဲ့မညီခဲ့လို့လားဒီချက်လို့ကဒီမှာ x a by b ဆိုတော့ n ကိုရှင်းလိုက်တဲ့ခါမှာအကဲကွာဥမာပင်ကနန်းဟင်းကကြီးရဲ့ကွာ tan by 5ဆိုရင်ပဲထားဟုတ် tan by 5ဆိုလို့ရှင်ပဲထား a နဲ့မှာ tan ဒီချက်ပြမယ်နော် b နဲ့မှာ5ဆိုပဲထားအဲ့ဒါဆိုရင် a နဲ့ b က tan နဲ့5ဆိုတော့ gain ပြတွေဖြစ်တယ် b က5ဖြစ်နေတယ်0မဟုတ်တဲ့အတွက်ကြောင့်မလို့ gain tan by 5ကိုရှင်းလိုက်ခါလာရတယ် b က2ဆိုတော့ x ကိုရန်အဲလို့ပြောတာအကဲဒါ b tan ဘို0တန်မို့5မဟုတ်ဘဲနဲ့0 0ဖြစ်ခဲ့မယ်ဆိုရင် example ကြီးထွက်လာစရာအကြောင်းမရှိတော့တာ။ဒါကြရင်ကြည့်ပါမယ်။ Okay 3 by 2 into 2 by 3 into 4 by 6ဖြစ်ကြောင်းပြပါရတယ်။တစ်ဖက်တွင်ပြထားတဲ့အတိုင်းကင်းများကိုကြည့်ခဲ့တွေ့ရင်မြောက်ကြည့်လေ။ကြည့်ခဲ့မြောက်မယ်နော်။ဒီဘက်ပိုင်းဝေကိုဘယ်ဘက်ကပိုင်းဝေကိုဒီညဘက်ကပိုင်းချင်းနဲ့မြောက်မယ်။ဘယ်ဘက်ကပိုင်းချင်းကိုအော်ညဘက်ကပိုင်းဝေနဲ့မြောက်ကြည့်လိုက်မယ်။ရလို့ရရဲဆိုတော့ပြပေးပါတဲ့တပတ်နေပြထားဒီအတိုင်းကင်းမြောက်ကိုချက်ချက်ကတွေ့မြောက်ကြည့်လိုက်ရင်2နဲ့6နဲ့မြောက်လိုက်တော့12 3နဲ့4နဲ့မြောက်လိုက်တော့12အဲကြောင့်မို့2 into 6နဲ့မြောက်တာရဲ့3နဲ့4နဲ့မြောက်ဖြစ်တာဟာအဖြေက2လေးဆိုတာကိုသိရှိရတယ်ပြောပြပါမယ်ဒီဒါလေးကတော့ဇနဟာလေးတည်မယ်ဆိုတာကိုကိုလုံးလို့ရပါပါနော်ဒီဒါပါအနှုံနဲ့နှုံနဲ့ပြအပေါက်ဖြစ်တယ်ဒီဒါလေးပါနော်ရဲအဲ့တော့သိရှိချက်တွေကိုအောက်မှာတို့အပေါ်မှာလုတ်ခဲ့တယ်ပေါ့နော်ဤတွေ့ရှိချက်ဒီစင်စစ်အပြစ်အောက်ပါရေဘဝမှန်ကန်ချက်ကိုတရုပ်ဖို့တော့ဥပမာပင်ဖြစ်ပါသည် A B C တို့ဒီဂိမ်းပြများဖြစ်ပြီး B က0နဲ့မညီဘူး D က0နဲ့မညီဘူးဆိုလို့ရှိရင် AD equal to ဘယ်လိုပါလို့ရလဲ AD equal to ပေါ့ကြည့်ကြည့်ပြလိုက်တယ်နေစားလေးပေါ့နော် AD equal to BC ဆိုပြီးတော့ဒီစားလေးရတယ်နော် AD ညီမကြီး BC 0မဟုတ်လို့နော်ဒီလိုဖြစ်တော့လုံးဝအပြင်းမရှိတော့ဘူးကွာ။ A by ပြန်လည်းအပြင်း A by B equal to C by D လေးဖြစ်တယ်။ကြိုက်သလိုရေးလို့ရမှာနော်။ဒါကျင်တာဒီအပိုင်းခန်းနဲ့နေပြီးတော့ဒီလိုအမြောက်ပုံစံပြန်လဲရတယ်။အမြောက်ပုံစံကိုကြည့်ပြီးဒီလိုအပေါင်းလဲပြလို့ရတယ်။ကြိုက်သလိုလုပ်လို့ရတယ်ဆိုတာပြောချင်ဖြစ်ပါတယ်။အပိုင်းကင်းများအကြောင်းလေးလာခဲ့စဉ်ကမတူညီတော့အပိုင်းကင်းတစ်ခုချတွင်အပိုင်းကင်းတစ်ခုအမြဲရှာနိုင်ကြောင်းသိရှိရသည်။ဘယ်လိုညီအပိုင်းကင်းတစ်ခုချာမှရှိတယ်အပိုင်းကင်းတစ်ခုတစ်ခုတစ်ခုမတူဘူးဆိုရင်နောက်တဲ့အပိုင်းကင်းတစ်ခု0မဟုတ်ဘဲနောက်တဲ့ခုဆိုလို့ရှိရင်ဒါကြောင့်အပိုင်းကင်းချလို့ရတယ်ဘို့သူမတူညီတော့ rational gain တစ်ခုချာမှရှိတယ် rational နှစ်ခုချာမှလည်း rational gain တစ်ခုအမြဲချလို့ရပါတယ်ဆိုတဲ့အကြောင်းအဲ့ဒါလေးကိုသူကဂျပန်ဂျပန်ခါလာဖြစ်ပါတယ်ဂျပန်အပိုင်းကင်းတစ်ခုကဲတူ rational gain တစ်ခုကိုအဆုံးတက်ရှိတော့တရမကင်းဖြစ်တော့အစားကင်းဖြစ်တော့၎င်းအဆုံးမတက်တော့ပြန်ထက်တရမကင်းဖြစ်တော့၎င်းပေါ်ပြနိုင်ပါသည်ဥပမာဒီလိုတန်းကို30ကိုတုံးနဲ့စားမယ်ပြန်လာကြည့်ရမယ်တရမကင်းနဲ့339တရမတော့ချလို့ရဲ့အဲဒီ rational gain တစ်ခုကြီးက3 by 9 3 by 3ဆိုတဲ့အပိုင်းကင်းတစ်ခုကြီးဖြစ်တဲ့ rational gain ကြီးက 3.333333 ဆိုတဲ့အဆုံးမဲ့ပြည့်တဲ့တရမကင်းမိတဲ့ဖြစ်သွားတယ်ဟုတ်နော်အဲ့ဒါအဲ့လိုမျိုးလေးကိုပြန်တဲ့အဆုံးမတက်တော့ဒါရမကင်းလို့ခေါ်ရအကယ်၍5 by 5ပါဒီလို5 by 5နဲ့တွားရအောင်အပိုင်းကင်းတစ်ခုဆိုတော့5 by 5ဒါ5 by 5ဆိုရှင်းလိုက်တော့2အဲ့တော့အဆုံးရှိတော့2နဲ့ထွားလိုက်ပါလိမ့်မယ်စနစ်စနစ်ပြောဖို့တော့မယ်နော်5 by 5 5 by 5နဲ့ဒီလိုတွားကြည့်အောင်5 by 5 solution ကနီး30ဒရမထိုးတညာဆွဲချအဲပေါ့နော်ပြီးလို့ရှိရင်ဒရမထိုးတညာဆွဲချမယ်အဲ့ဆိုရင်20ကငါလေးဒီ20အလုံးမျိုးဆိုလို့ရှိရင် 2.ဒီလေ2 by 4 as you know အဆုံးတက်ရှိတော့ဒါမှကိအဲ့လိုမျိုးပုံစံကိုပြောခြင်းဖြစ်ပါတယ်။ဥပမာဒီရှင်ပြောတာတိတ်နားမလဲတိတ်ဘူးဆိုလို့ရှိရင်လည်းပဲတိတ်ပြီးတော့မရှင်းဘူးဒီရှင်နည်းနည်းမြင်သွားရပဲဒီဖြစ်ဖြစ်ဒီနည်းနည်းမသေးကွဲသွားတာပဲဖြစ်ဖြစ်ဆိုလို့ရှိရင်ဒီလိုမျိုးလေ့ကျင့်ခန်းလေးကိုကြည့်ရအောင်နော်လေ့ကျင့်ခန်းလုပ်ရင်းနဲ့ကြည့်ရမယ်နော်။ 1.11 မှာရှိတဲ့အောက်ပါတို့တွင်ပေတာတို့ rational gain များအနက် mid တို့ဒီတူညီကြတဲ့နည်းကြည့်ရအောင် -100 by 100 by 1
minus 100 ပါ minus 1 minus 100ပါ100ဘယ်လေးတူလဲရေချင်မယ်ဒီကြတော့ကတော့1နဲ့100ပါ1နဲ့တူတယ်ဟုတ်လားဟုတ်လို့လား1နဲ့ minus minus 100နဲ့ဒီ minus 100 by 1နဲ့တူပါတယ်ဒီ100နဲ့100 by 1နဲ့တူပါတယ်ဒီနော်ပြီးတော့ minus 100 by minus 1နဲ့100နဲ့တူပါတယ်ဟုတ်ပြီနော်အဲ့ဒါကိုပဲဒီမှာလည်းဆက်စစ်မယ်ပြီးတော့အောက်ဘက်တို့အမှန်အမှားဆုံးပြမယ်ခဲ့အဲ့လိုမျိုးလေးပဲဆုံးပြမယ်မှန်မှန် minus 6 by 5 so around minus 6 by 5 တူပဲအဲ့လိုမျိုးလေးဆုံးပြကြည့်ကြမယ်စူးစမ်းကြည့်ကြမယ်အဲ့တော့အခုတစ်ချက်တင်ချပွေချလိုက်တဲ့တင်ငန်းစာကတော့ဒီပြီးဆုံးသွားပါပြီပေါ့နော်အဲ့တော့ဉာဏ်ဉာဏ်တို့ရရလေပင်အကြည့်ထားမယ်အရင်ကိုအရေးကြီးရတော့တင်ချမှာတော့လက္ခဏာပါပဲနော်လက္ခဏာလုံးဝမလို့မရဘူးနော်ဒီခွင်းလေးတွေမှာအနှုတ်ခဏလေးပိုင်းခွင်းခတ်ဖို့လည်းမမေ့ရအောင်ခဏခဏလေးလည်းမရှင်းရအောင်တိချပေးရမယ်နော်အဲ့ဒါလေးကိုပဲပြောထားတာခါလေးကိုတခြားပြန်နာထောင်းမယ်ဒီချိန်ကလေးတွေပြန်လုပ်ကြည့်ကြရအောင်ပေါ့နော်အဲ့လိုတိချလုပ်ကြမယ်နော်